อินชิเมชินเนียยวยกองลีกาไต้คันเนกาตซีโกวายูเคบารีตุยอามีโกกุญีชินเนตัวเอ็ดลูลูโพซงเปียไลดาเปียบารีนัทองนาเซคุณิมัลลามาเซนโอกายโยกาตะคุยะตะดินจาวกบ้าตะวันลงมาตงลูชาวชาเคียบารีเอ็ดอีเจ้าเสียกองเนจ้ามายอจูเซดวยอเปียนลูอัตโตเมมยาฮางุยจีสัญญาปยัตนาวินเนยินสัญเคียบารีလော့အင်ဂျီလီကဖနှတ်ဆိုင်မှာအယောင်းဝန်ထမ်းအဖြစ်အလုပ်လုပ်နေခဲ့တဲ့မော်ရီနီပီရှဲကိုဆွေမင်းကလေးကလည်းအချင်းအတော်ကြအောင်ကြိုးစားခဲ့ပေမဲ့လော့ဒေါင်းကာလအတွင်းမှာဆိုင်ပိတ်သွားခဲ့ရတာကြောင့်တခြားသူလိုမျိုးပဲအလုပ်ကနေအထုပ်ပဲခံလိုက်ရပါတယ်။ဘာနီကောလစ်အတွက်ဒီအခြေအနေကိုကင်တွယ်ဖြေရှင်းဖို့အနည်းဆုံးနီလန်တကကူရှိရင်တော့ကောင်းပါလိမ့်မယ်။ကျွန်တော်တို့ရဲ့ဆက်လက်ထဲကအမျိုးသမီးဟာသူ့ရဲ့မိသားစုရဲ့တခုထဲတော့ဝင်ဝင်ဆုံရှုံသွားခဲ့ရပါတယ်။ဒီအမျိုးသမီးကကလေး၃ယောက်ကိုသူ့ဘသာသူပြုစုပြောထောင်ခဲ့ရတဲ့အတွက်အခြေအနေကပိုပိုဆိုးလာခဲ့ရပါတယ်။သူ့စီမှာဗန်ရှင်းငွေတစ်ခုလည်းရှိနေသေးပါတယ်။ဗန်နစ်ပြဆွေမျိုးရဲ့ကပခုံးတွန့်ပြီးတော့စိုးရိမ်တဲ့အကြောင်းဖော်ပြတာကိုပဲသူတို့ကတတ်နိုင်ခဲ့ပါတယ်။ဘာကြောင့်လဲဆိုတော့သူတို့လည်းအလားတူအခြေအနေမျိုးတွေမှာရှိနေကြပြီးကန့်ဆိုးတဲ့အမျိုးသမီးကိုကူညီဖို့နည်းလမ်းမရှိကြပါဘူး။တချိန်ကအလုတ်ကျိုးစားပြီးတော့ဆုံးဖြတ်ချက်ခိုင်မာတဲ့အမျိုးသမီးဟာအခုစဉ်တော့အိုးမဲအိမ်မဲဖြစ်လို့နေပါဖြစ်နေခဲ့ပါတယ်။မိသားစု၄ဦးရဲ့နောက်ဆုံးငွေကိုအိမ်တည်တည်လေး900အတုံးပြုခဲ့ရပါတယ်။မိသားစုရဲ့ဟာဘေးကစားတောက်ဆိုင်ရေချိုးခန်းမှာတုံးရတဲ့အခြေအနေကအရန်ဆိုပါတယ်။အမေတယောက်အနေနဲ့နှလုံးကွဲသွားတယ်လို့ခံစားရပါတယ်။ငါရဲ့ကလေးတွေကကြရှုံးသွားတယ်လို့ခံစားနေရပါတယ်။ငါတို့ကဒီကြီးအထဲမှာပဲပိတ်မိနေခဲ့ပြီးငါတို့ရဲ့ရိုးရှင်းတဲ့ဘဝအဟောင်းကိုပြန်ရဖို့ဆိုတာအခွင့်အရေးမရှိဘူး။အထူးသဖြင့်ဗာနေမြတ်သားအကြီးအာရုံအတွက်အပြောင်းလဲဝေအလုံးကသူ့ဘဝဟောင်းကိုမိသားစုရဲ့ထက်တောင်ပို့လွှမ်းစွတ်စေခဲ့ပါတယ်။ကောင်းလေးဟာငငယ်ရွယ်နဲ့သူ့အမိနဲ့သူ့ညီမနှစ်ယောက်နဲ့အတူဒီကြည်တတိလေးမှာဘာကြောင့်ရုတ်တရက်ကြီးပြင်းလာရတာလဲဆိုတာကိုနားမလည်နိုင်ခဲ့ပါဘူး။ကောင်းလေးကသူ့ရဲ့အမိကိုနေ့စဉ်မရက်မနာမေးခွန်းတွေမေးပါရီ။တနေ့တော့ဘာနစ်ကလည်းသူ့တကခုလိုချင်နေဆိုတော့သူ့ရဲ့ကိုပိုင်စီးပွားရေးကိုစတင်လုပ်ကင်နိုင်ရမယ်လို့နောက်ပြောင်ပြောရင်းနဲ့ပြောလိုက်ပါရီ။သူမကတကယ်လုပ်ဖို့မရွယ်တာမို့သူမပြောလိုက်တာတော့မမှန်မီတော့ပေမဲ့ကောင်းလေးကတော့သူ့အမိရဲ့စကားကိုမှတ်ထားခဲ့ပါရီ။ပြီးတော့သူ့အမေကိုကူညီဖို့သူပါလုပ်နိုင်မလဲဆိုတာကိုလေးလေးနက်နက်ပဲစဉ်းစားခဲ့ပါရီ။နောက်ဆုံးမှဆိုတော့ကလေးဟာလုပ်ငန်းစဉ်အဆင့်များစွာမပါဝင်ပေနဲ့တခုထဲတော့အစီအစဉ်တခုထွက်ပေါ်လာခဲ့ပြီးချင်းနှစ်အရွယ်ចောင်းသားတယောက်ကငွေအနည်းငယ်ရအောင်ကူညီပေးနိုင်ခဲ့ပါရီ။ကလေးငယ်ကသူစုထားတဲ့ $12 ဒေါ်လာကိုယူလိုက်ပြီးတော့သူ့ရဲ့အမေကိုစတိုးဆိုင်ခေါ်သွားခိုင်းလိုက်ပြီးသူ့ရဲ့ပတ်စံတွေကိုတင်းငယ်တဲ့ Secular Shipping ဝယ်ယူလိုက်ပါရီ။သူ့ရဲ့အမေကကောင်းလေးဘာလို့ဖို့အတွက်ចန်စီနေမှန်းနားမလဲခဲ့ပါဘူး။အာရုံရဲ့နီးဗျူဟာကပန်းတွေကိုပြန်လဲရောင်းချရုံတမကဖောက်တဲတွေကိုဆွဲဆောင်နိုင်ဖို့ကြီးညာဖို့လဲပါပါရီစိတ်အားထက်သန်နေတဲ့စွန်းတီထွင်သူကတချင်းမျိုးမျိုးတွေကိုဆိုရင်းနဲ့ဆေးရောင်းတာကနေပြည်တွင်းစေးကွက်မှာအထင်ရှားဆုံးပုံကိုဖြစ်လာခဲ့ပါရီဘာကြောင့်နမည်ကြီးတချင်းတွေစူနေတာလဲလို့လူတွေကရုတ်တရက်အံ့ဩသွားကြပြီးလာကြည့်ရင်တကခုရောင်းနေတာကိုတတိပြုမိသွားခဲ့ပါရီခက်ခက်ခဲခဲအချိန်တွေမှာကောင်းလေးကတချင်းနားထောင်ရင်းနဲ့လူတွေကိုပျော်စေတာကြောင့်တကခုမဝယ်ပဲနဲ့ထွက်မသွားနိုင်ကြတဲ့အတွက်သူတို့ကအပင်လေးတွေကိုဝယ်ယူသွားကြပါရီတနအီလောက်အကြာမှာစင်တော့အာရွန်ဟာ16ဒေါ်လာကိုကုန်ယူစွာကင်ပြီးတော့အိမ်ကိုပြန်လာခဲ့ပါရီဒီငွေဟာမိသားစုအိမ်သေးလေးအထက်ကနေထွက်သွားဖို့လိုအပ်တာထက်ဆိုင်တော့လုံလောက်တဲ့ပုံမနာမဟုတ်ပါဘူးဒါပေမဲ့ကလေးကအဲ့ဒါကိုမရက်လိုက်ပါဘူးရက်အနည်းငယ်အတွင်းမှာပဲအာရွန်ကသူ့ရဲ့ပထမဆုံးဒေါ်လာ100ကိုမရမချင်းသူ့ရဲ့ကိုယ်ပိုင်လုပ်ငန်းမှာပြန်လဲရင်းနှီးမြှုပ်နှံခဲ့ပါရီတမာယူကြမဟုတ်တဲ့ရောင်းတဲ့နီလန်းကြောင့်ကောင်းလေးဟာအာရယာကိုလွဲကူတက်တာစွာနဲ့ပျော်ပျော်ရွှင်နဲ့ပြုလုပ်ခဲ့ပြီးလုပ်ငန်းစဉ်ကိုတူတကယ်နှစ်သက်ပုံရပါရီတူတကယ်လုပ်ခဲ့တဲ့အလုပ်ကြိုးစားမှုနဲ့ရက်ရောတဲ့အကြံဉာဏ်တွေကြောင့်တပတ်အတွင်းမှာပဲအာရွန်ဟာသူ့ရဲ့မုတ်ဖိုးတင်မဟုတ်ပဲနဲ့သူ့အမိနဲ့ညီမတွေကိုပါဝယ်ကျွေးလာနိုင်ခဲ့ပါရီဒါကအစပဲရှိနေသေးပါရီသူ့ရဲ့ထုတ်ကုန်တွေကိုစီးမရောင်းနေတော့ကောင်းလေးကသူ့ရဲ့ Instagram အကောက်ကိုဖွင့်လိုက်ပြီးတော့သူ့ဥယျာဉ်မှာထားတဲ့သူ့အပင်တွေရဲ့ဓာတ်ပုံတွေကိုတင်ပြီးတော့ကြည့်ရှုတဲ့လူတွေကိုပြသခဲ့ပါရီမကြာခင်မှာပဲအင်တာနက်သုံးဆွဲတဲ့လူတွေရဲ့လူမှုကွန်ရက်မှာ follower 12000ရှိနေပြီဖြစ်ပြီးအာရုံရဲ့မိသားစုကြုံခဲ့ရတဲ့အခြေအနေတွေကိုတည်လာကြပါရီကျင်နာတတ်တဲ့လူတွေကအာရုံမိသားစုအတွက် GoFundMe campaign ကိုစတင်ခဲ့ကြပါရီမယုံကြည်နိုင်လောက်အောင်ပဲတစ်လအတွင်းမှာအလူငွေ4000ကျော်တွားခဲ့ပါရီလူရမ်းမှုများစွာနဲ့အာရုံစီးရောင်းတဲ့နေရာမှာရရှိထားတဲ့ငွေနဲ့ပဲခြေလက်အကြမ်းမှာဆိုတော့စတူဒီယိုတိုက်ခန်းကိုဝယ်ယူနိုင်ခဲ့ပြီးသူ့ရဲ့မိသားစုကလည်းစပတ်ကြီးကနေရွှေ့ပြောင်းနိုင်ခဲ့ပါရီနောက်ဆုံးတော့သူတို့စီမှာကိုပိုင်မီးဖို့ချောင်ချီလာခဲ့ပြီးအာရုံနဲ့သူ့ရဲ့ညီမတွေကစာတင်ဖို့နေရာလဲရှိလာပါရီအခန်းကကျဉ်းကျဉ်းလေးဆိုပေမဲ့သူတို့အတွက်ကတော့ကြီးတဲ့အကြောင်းဘာနစ်ဖာ Instagram မှာ post တစ်ခုတင်လိုက်ပါရီဒါပေမဲ့ဒါဟာအားလုံးတော့မဟုတ်သေးပါဘူးကောင်းလေးဟာဆိုင်ကနေရတဲ့အမျက်တွေကြောင့်သူ့ရဲ့အမေကိုကအစ်တင်ဝယ်ပေးခဲ့ပါရီနောက်ပြီးသူ့ရဲ့လုပ်ငန်းအတွက်များစွာအထောက်အကူဖြစ်စေနိုင်ခဲ့ပါရီသူ့ရဲ့ကိုပိုင်ပန်းဆိုင်ကိုဝယ်ဖို့လဲစီစဉ်နေခဲ့ပြီးတော့သူကသူ့အမေဆေးရောင်းနေရတာကိုနှစ်သက်တာကြောင့်
ตู้สายกดลาจีปีสิชินปีรอกางลีกาจังตัวเมลุนิชิสีแมนวิชามันนิเคบารีเอรินาตุกาโกเลเตปีเดียตุจีเอพีเอเตมวันจังปิโลปีรอจังตะกูจังตีทวนแผ่นที่ถูกจังตาเรกาเราไปมาตุยยีแมนเชดวีเอาเมียนในเมลุตุกายงจีบารีตุกรันกาเลอายุยาวปีตุอตัวเมียอัตเวมาพิจในบุลุเทียเดอายาวิโกตุเล่าท้าปีตาพิจาจังพิบารีดีกลิลีจังตุยมีตาสุอาอายุโลตุยอนาคตอัตเวสิกุสยามลูดอวตุกามีตาสุยอันที่กาวิงเวชาวเพตุอพิจตาวันยูเคบารีดีเช่นอายุเอกางเงลียสันมุนากาเตียนในเนจูซาอัตโตมุชิเยว่าอย่าพิจารณาวิโกพิจิณในเนสวาเตติพิจไลดาเวพิบารีเพราะแก่บ้านดีกันเนตเวสแลงกาติลาเวพิบารีจิชูปีกจ่าปริจัมยาอาลงเจสุทูตินชีบายกัมยาเพราะแก่บ้านสแลปิโดดูที่อาตะคูเนเนกุยปาวันเจงกูจูบยูเดลูตาที่อาพิพูจูซาเช่นเนตุยเนนิลังกังรีกูเดนเซปิตาลูบารีกุปาวันเจงตัวจูบยูเดลูตาที่อาพิอังจูซาเช่นเนลูเอเนเนอคูพิอพิปิตาเมนิลังกังรีกาอตงเตมาพิบารีดาวิการ์ดนับเป็นเตะอภิเผยมาตุ้ดเตะลาอังจูซาลีลาวากูก้าปูมุตุ้ดเตะลาเมื่อส่วนดอกกูตัวปูกังลีเบฟิบารีกูเย่ตุ้ดเตะมูกูอเมริกันเชียคันดาวามันนี่ก็เทอดีนี่ปูตัวอังจูซาปูลวาบารีตอนนี้เทมาเบย์เย็ดแต่มันนี่เป็นเนอเชียกูเซเลชิตเตะในอังอเมริกันอภิเผยกันเนตุ้ดเตะลาอังจูซาลีลาปูลวาบารีกูเย่ยิ้มแฉกกับปาเล่เอรียิ้มแฉกด้วยจูซาลูซองปูลวาบารีแต่จริงๆมาเราตายไม่อัลลูมิโอมันลูมีปูลวาบารีแต่เฉยๆมาเปลี่ยนเส้นสายเลยค่ะกูอัดแหวกกูก้ากูอยู่ยากเดินลุติอาพี่เอาจูซาปูลวาบารีนับวันนี้มาเอาเมียเสกูเพชรอะไรบ้าลูกเป้าวันเจ้าด้วยอาจูบอยู่เดินลุตาที่เอาพี่เจเนลุยด้วยนอกแทนนิลังกังตะคู่การอ๊อมาเก้าเมียเสกูเพชรเช่นพี่บารีมาเก้าเมียเสกี้ยนเดินลุฮะตุยเป้าวันเจ้ามาชี้เดินลุยด้วยนอกเช่าตะคู่พี่บารีแต่ช้าตุยกูกูยังมาเก้าเมียเสกจ้าวิพันธ์เปลี่ยวสูงเลยค่ะมารอเดียร์อันนาที่เอาไปเพี้ยสีมาพี่บีดาจาวมะกาวเมียนเซ่กูตะไนตะเมียเพช่าพี่รออะกาวเมียนเซ่ชิเดลูตาเตียวเพียงจูซาโบลั่วบารีนะเป็ด3กูเยผิดติมูกูอติแมปิゅชินลูไอมาอาเนเฉ่กูซีชิตะบารีเอดีอาเนเฉ่จองกูกูม้งปิโลเมียบาวกูกูกูฉิไนเดลูกะตาลินอัยยามายงจีเฉ่ชิเนพี่รอลุงซองตะเมียกาออมเมียมาผิดบารีนะเป็ด4กูเยซัมปะปุกูเตียวกาเบตูเลซัวกูชาเวบาวกูอยากสัมผัสพวกกูกูลีซ่าอาจารย์เรียนลูกาไปดูพี่มาเลสวากูดีๆชาชาไปบอกว่าไปปีนรอบบ้านจังตุกูลีซ่าอาจารย์ตาเลสวยเช็คกูชาไปบอกว่าไปปีนรอบตุเบลูจูซ่าตาเลสวากูที่อังลีลาบาตุอัตัยไล่แลนจูซ่าเมื่อสินรอบติงกันเลติงกูไรลีซ่าอาจารย์ลูที่อังพี่ลามาพี่ไปเนบังอาแต่ช้าตุยกาลีซ่าตุยูยามเอสัมผัสพวกกูพี่อังจูซ่าบาคุณอากาพี่เนี่ยตายจูซาบีบีส่วนนอติงกูลีซาอาจารย์ตุยกาเลชิลามาพี่บารีแต่หาลูกป้าวันเจ้าด้วยกาวเนี่ยเช็คพี่บารีดีเช่นหาโกโกโกเล็กหามาเชื่อมาเวอเมียกาเลลีซาเล็กหังกาอาจารย์มาพี่ด่าเจ้าโกโกโกเชื่อพูเลยมันไม่พูดว่าบารีเขาแกว่าคุณข้าเจ้าเตี้ยเสพไปเลยเดี๋ยวเจ้าอย่าลีการ์โกป้าวันเจ้าก็จูบอยู่ในลูตาที่เอาพี่เอาจูซาเช่นเดียลูเอด้วยนี่แหละกาวจะช่วยพี่บารีจิชูปีกจ้าไปทำอย่างอารมณ์จิตสุดทุ่นชีบายกันเนี่ย